အားလုံးပဲမင်္ဂလာပါဒီနေ့ပြပြချင်တာကတော့ programming ရေးတဲ့နေရာမှာ programming ရေးတဲ့လူတွေပေါ့နော် programming ကိုစတင်တဲ့လူတွေအတွက်အရေးကြီးဆုံးပိုင်းတစ်ပိုင်းကိုပြပြချင်တာပါဆိုတော့ပြပြမယ့်အကြောင်းအရာကဘာလဲဆိုတော့ algorithm နော် algorithm ဆိုတာဘာလဲပေါ့အဲ့တော့လူတွေက programming သင်တဲ့အခါမှာပထမဆုံးစပြီးတော့ အားစိုက်တွေရှိကြတာ syntax ပေါ့နော်အဲ့တော့ syntax ကနေစလိုက်တဲ့အခါမှာတကယ်အဓိက main concept ကပျောက်သွားတယ်ဘယ် programming ဘာသာရပ်ကိုလေ့လာသည်ပဲဖြစ်စေ Python ပဲဖြစ်စေပဲဖြစ် MATLAB ပဲဖြစ်အရေးကြီးဆုံးက algorithm เนาะအဲ့တော့ algorithm ဆိုတာဘာလဲဘယ်လိုလေ့လာမလဲဆိုတာကိုပြပြချင်တယ်အဲ့တော့လက်တွေ့ဘဝမှာပြဿနာတွေရှိတယ် problem တွေရှိတယ်အဲ့ဒီ problem တွေကိုပထမဆုံးအရေးကြီးတာက math ပုံစံနဲ့ဘယ်လိုပြောင်းလဲ mathematical context နဲ့ဘယ်လိုပြောင်းလဲဆိုကြပါစို့ဒီမှာဆိုလို့ရှိရင် short တစ်ခုပေါ့နော်playground ထဲမှာ short တစ်ခုစောင့်မယ်ဒါမှမဟုတ်လို့ရှိရင် base လမ်းကြောင်းရှာပြီးတော့သွားမယ်အောက်မှာဆိုရင် A to F လို့ပေးထားတဲ့ graph ကနေပြီးတော့မှနော်အတူဆုံးနည်းလမ်းနဲ့ဘယ်လိုသွားလို့ရမလဲဆိုတာကိုပြောမယ်ဒါမှမဟုတ်လို့ရှိရင်ကျောင်းသားတွေကအမြင့်ဆုံးရဲအမြင့်ဆုံးကျောင်းသားကဘယ်သူလဲဆိုတာကိုရှာပြီးမယ်ပေါ့ဆိုတော့ဒါတွေအားလုံးဒီပြဿနာတွေပဲအဲ့တော့အဲ့ဒီပြဿနာတွေကိုကိုကဘာဖြစ်ပြောင်းကြမှာလဲဆိုလို့ရှိရင်သင်္ချာequation တစ်ခုသင်္ချာပြဿနာတစ်ခုဖြစ်ပထမဆုံးပြောင်းယူပြီးတော့နားလည်ဖို့လုပ်မယ်အဲ့တော့ဒီဟာကိုလည်းရှေ့ကဒီတချို့ videos လေးတွေမှာပြပြခဲ့ဘူးတယ် math နဲ့ပေးထားတဲ့ sorry အင်္ဂလိပ်စာသားနဲ့ပေးထားတဲ့ပြဿနာတစ်ခုကိုသင်္ချာဘယ်လိုပြောင်းမလဲမြန်မာစာသားနဲ့ပေးထားတဲ့ပါပဲဖြစ်ပေါ့နော်စာသားတွေနဲ့ပေးထားတဲ့ပြဿနာတစ်ခုကိုသင်္ချာပုံစံဘယ်လိုပြောင်းမလဲဆိုတာပြပြခဲ့ဖြစ်တယ်အဲ့တော့အခုဒီမှာဆိုလို့ရှိရင် algorithm ရေးတော့မယ် program တစ်ခုကိုစရေးတော့မယ်ဆိုရင်စလုပ်ရမယ်ဟာဒီပထမဆုံး problem ကိုနားလည်ဖို့လိုတယ်ပြဿနာကဘာလဲဆိုတာကိုသိဖို့လိုတယ်သိပြီးသွားလို့ရှိရင်အဲ့ဒီ problem ကို mathematical content မှာ translate လုပ်ဖို့လိုတယ်ဒီမှာ mathematical က slow မောင်းမှာနေတယ်เนาะဒါလေးသိခံပြပါ mathematical content ဖြစ်ပြောင်းဖို့လိုတယ်ပေါ့ပြီးသွားရင်တော့ဘလို့ method ကိုအသုံးပြုမှာလေဘလို့ပြဿနာကိုဒီပြဿနာကိုဖြေရှင်းဖို့အတွက်ဘလို့ methodology ပေါ့ဘလို့ method ကိုပြုလုပ်အသုံးပြုပြီးဖြေရှင်းမှာလဲဆိုတာသိဖို့လိုအပ်လာတယ်အဲ့ဒီ method ကိုဖြည့်ရှင်းဖို့အတွက်ဆိုလို့ရှိရင်ပထမဆုံး algorithm စရေးတော့မယ်။ဘာကိုစရေးမှာလဲဆိုလို့ရှိရင်ဘယ်လိုတွေလုပ်မှာလဲ။အဖြေရဖို့အတွက်ကိုဒီ step by step ဘယ်လိုလုပ်လဲဆိုတာကိုတွားဖို့လိုတယ်။အဲ့ဒါကို algorithm လို့ခေါ်တာဖြစ်တယ်။ algorithm ဆိုဒီမှာ finite sequence of precise instruction finite တိကျတဲ့အရေးအတွက်ရှိမယ်။ precise instruction တိကျကျ instruction လေးတွေရှိမယ်အဲ့တော့အဲ့ဒီရှိနေတဲ့ instruction sequence လိုက်နော် step 1 step 2 step 3ဘာလုပ်မလဲဆိုတာကိုဖြည့်ရှင်းတဲ့ဟာကို algorithm လို့ခေါ်တာဖြစ်တယ်အဲ့တော့ program စရေးမဲ့လူတယောက်ဒီနံပါတ်1ချက် problem ကိုနားလည်အောင်လုပ်ပါ problem ကိုနားလည်သွားပြီဆိုရင်ဘာဖြစ်မလဲဘယ် method ကိုသုံးမလဲဆိုတာကိုစဉ်းစားရမယ်ပြီးသွားရင်ကိုကဘာစရေးမလဲဒီ step by step ဘယ်လိုဖြည့်ရှင်းမလဲဆိုတာကိုသွားဖို့လိုတယ်အဲ့တော့ဥပမာစပြီးတော့လွယ်တဲ့ပုံစံလေးစကြည့်အောင်ကိုရီကို sequence of integer တခုပေးထားတယ် sequence integer တခုပေးထားတယ်အဲ့ဒီ sequence integer တွေကအကြီးဆုံး number ကိုရှာပါလို့ခိုင်းတယ်နော်အဲ့တော့ ဘေးရ library တွေအများကြီးရှိတဲ့အတွက်ဘယ် programming မှာမဆိုရှာရတာလွယ်သွားပြီပေါ့ math ဆိုပြီးရှာလိုက်ဆိုလွယ်သွားတယ်ဒါပေမဲ့သူ့ရဲ့ behind the scene ပြဿနာကိုအရင်နားလည်အောင်စူးစမ်းကြည့်ရအောင်ဒီပု္ပ္ပစာလေးနဲ့ဥပမာပြီးတော့အခုပု္ပ္ပစာကဘာလဲဆိုရင် sequence of integer ပေးထားတယ်ကဏ္ဍန်းတွေပေးထားတယ်အဲ့ဒီကဏ္ဍန်းတွေကနေအကြီးဆုံးကဏ္ဍန်းကိုရှာပါโอเคအဲ့တော့ပြဿနာကိုနားလည်သွားပြီပြဿနာကိုနားလည်သွားပြီဆိုရင်အဖြေရှာတော့မယ် algorithm ရှာတော့မယ်ဘယ်လိုရှာမလဲဘယ်လိုရေးမလဲပေါ့နော်ဘယ်လိုရေးမလဲဆိုရင်ကိုကဘာဖြစ်တာလဲ sequence တွေပြီးထားတဲ့အတွက်ပထမဦးဆုံးကဏ္ဍပထမဦးဆုံးလူပထမဦးဆုံးကဏ္ဍကိုအကြီးဆုံးလို့သတ်မှတ်လိုက်မယ်ဒါ step 1မှာလုပ်ပါပထမဦးဆုံးကဏ္ဍဒီအကြီးဆုံးလို့ယူဆလိုက်မယ်ယူဆလိုက်ပြီးတော့ရင်ဒုတိယ step ကျတော့ဘာလုပ်မလဲဒီပထမဆုံးအကြီးဆုံးလို့သတ်မှတ်ခဲ့တဲ့ကဏ္ဍနဲ့ဒုတိယကဏ္ဍကိုနှိုင်းယှဉ်မယ်နှိုင်းယှဉ်ကြည့်မယ်ဒုတိယကဏ္ဍဒီပထမကဏ္ဍနဲ့ကြီးခဲ့ပြီဆိုလို့ရှိရင်ဒုတိယကဏ္ဍကဘာဖြစ်လာမှာလဲအကြီးဆုံးဖြစ်လာမယ်အဲ့တော့ဒုတိယကဏ္ဍအကြီးဆုံးဖြစ်ပြီးတော့တတိယကဏ္ဍကိုရောက်ပြီးတတိယကဏ္ဍနဲ့ဒုတိယကဏ္ဍနှိုင်းယှဉ်မယ်တတိယကဏ္ဍကငယ်တယ်ဆိုရင်သူ့ skip လုပ်လိုက် assign လုပ်စရာမလိုဘူးဒုတိယကဏ္ဍဒီအကြီးဆုံးဖြစ်နေပဲနောက်ပြီးရင်သုဒ္ဓကဏ္ဍပစ္စမကဏ္ဍစသဖြင့်ကဏ္ဍတစ်ခုချင်းစီကိုနှိုင်းယှဉ်သွားမယ်အားလုံးပြီးသွားတဲ့အချိန်မှာအကြီးဆုံးဖြစ်တဲ့ကဏ္ဍကျက်ခဲ့နေဟုတ်ပြီเนาะအဲ့တော့ဒီမှာဆိုရင်အဆင့်3ဆင့်နဲ့ process ပါတယ်အဲ့ဒီအဆင့်3ဆင့်ကမှတို့တွေက programming program ရေးတဲ့အခါဘယ်လိုပြောင်းမလဲဆိုတာကိုစဉ်းစားရအောင်အဲ့တော့ပထမဦးဆုံးကအကြီးဆုံးကဏ္ဍကို integer ကို assign လုပ်လိုက်တယ်လို့ပြောခြင်းဒီဒါလေးဒီပါလဲဆိုလို့ရှိရင် assignment လုပ်တာအဲ့တော့ programming မှာじゃ declare လုပ်လိုက်တာပေါ့တပ်ပိုးလေးနဲ့ညီမျှချက်တပ်ပလိုက်တာဒုတိယတစ်ခုကကြတော့ဘာဖြစ်လဲ
ပထမကဏ္ဍနဲ့ဒုတိယကဏ္ဍကိုနှိုင်းယှဉ်မယ်ကျင့်ရင် assign လုပ်မယ်လို့ပြောတဲ့အတွက်ဒါဒီ condition ကိုစဉ်းစားတာဒီမှာ if else condition ပါလိမ့်မယ်။ Now repeat the process step 2ကို repeat လုပ်မယ်လို့ပြောတဲ့အတွက်သူဒီဘာဖြစ်မလဲဆိုရင် for လို့ပါလိမ့်မယ်။ဒါဆိုဒီ program ကိုရေးဖို့အတွက်တို့ဒီအချိန်ကြောင်းရာတစ်ခုတည်းကိုထပ်ခါလုပ်မယ်။ဘာတွေလုပ်မှလဲအရေးအတွက်တစ်ခုထိလုပ်မယ်။ဟုတ်ပြီနော်အရေးအတွက်တစ်ခုထိလုပ်မယ်။အဲ့ဒီလိုလှုပ်သွားတဲ့အခါမှာထဲထဲမှာပါတဲ့ step ကကြတော့နိုင်ရှင်းမှုပါမယ် condition ပါမယ်။ Okay အဲ့ဒါကို program တစ်ခုတည်းကိုမထည့်ခင်မှာ suro code နဲ့ရေးကြည့်အောင်။အဲ့ဒီ suro code ဒီ process ကိုလုပ်မှာနော်။အဲ့ group ကိုပေးထားတာက A1 နဲ့ AN ဒီ integer တွေပေးထားတယ်။အဲ့ဒီ integer တွေကအကြီးဆုံးကိုရှာမယ်။အဲ့တော့ပထမဆုံး A1 ကို maximum လို့သတ်မှတ်လိုက်မယ်။ပြီးသွားတဲ့အခါမှာ process ဒီ repeat လုပ်လာပြီ။အဲ့တော့ဒီ solution ကြီးကနေပြန်ပေးလာမဲ့အဖြစ်ဒီဘာဖြစ်လဲအကြီးဆုံးကဏ္ဍခုနကပေးထားတဲ့ sequence of integer တွေကအကြီးဆုံးကဏ္ဍကိုပြန်ပေးမှာဖြစ်တယ်အဲ့တော့ပထမတော့ငါတို့ပြောခဲ့တာကအင်္ဂလိပ်လိုပဲရေးထားတယ်เนาะစာသားတွေရေးထားတယ်ဒုတိယအဆင့်ကျတော့တို့ခုဘာနဲ့ရေးထားပြီလဲဆိုတော့ pseudo code ကိုခေါ်တဲ့ programming language ထဲကိုမရောက်ခင်အင်္ဂလိပ်တော့အင်္ဂလိပ်လိုပဲဒါပေမဲ့ program computer နားလည်နိုင်တဲ့ပုံစံနဲ့ရေးထားတာကို pseudo code ကိုခေါ်တယ်ဒီစင်ရောက်လာပြီเนาะအဲ့တော့ဒီစင်ကနေပြီးတော့မှတော့ကြိုက်တဲ့ class ကိုကြိုက်တဲ့ programming language ကိုကူးလို့ရတယ် C ပဲကူး C# ပဲကူး C++ ပဲကူး Python ပဲကူးဒီကနေပြီးတော့ထည့်လို့ရတယ်အဲ့တော့အရေးကြီးဆုံးက algorithm တစ်ခုကိုနားလည်ဖို့လိုပဲအဲ့တော့ algorithm တစ်ခုကိုစဉ်းစားတဲ့အခါမှာဒီအချက်9ချက်ကိုထည့်သွင်းစဉ်းစားဖို့လိုတယ်အရေးကြီးဆုံးချက်ကတော့ input ပေါ့ကိုယ့်ရဲ့ algorithm ထဲမှာဘာတွေဒီ input ဖြစ်ဝင်လာမှာလဲဒါနံပါတ်1သိဖို့လိုတယ်နံပါတ်2ကိုယ့်ရဲ့ algorithm ကဘာကိုထုတ်ပေးလိုက်မှာလဲ output သိဖို့လိုတယ်နံပါတ်3 definiteness ဆိုတာကကြတော့ဘာကိုပြောတာလဲ define လုပ်နိုင်ရမယ် algorithm တစ်ခုလုံးမှာပါဝင်တဲ့ step တွေဒီတိတိကျကျသတ်မှတ်ရမယ်နံပါတ်4 algorithm ဒီကိုပေးမဲ့ input value အားလုံးအတွက်မှန်ကန်တဲ့ result correct မှန်ကန်ရမယ်နောက်တစ်ခါ output ကိုရဖို့အတွက်သွားမဲ့အဆင့်တွေ finite ဖြစ်ရမယ်ဆိုလိုတဲ့ဘောက infinite ဖြစ်လို့တော့မရဘူး infinite ဆိုဒီ program ကမပြီးဆုံးတော့ဘူးပေါ့နော်အဲ့တော့ infinite ဖြစ်လို့တော့မရဘူးအရေးအတွက်တိတိကျကျသိရမယ် finite ဖြစ်ရမယ်အဲ့တော့အရေးအတွက်တိတိကျကျဒီဘယ်မှာဆုံးပါလဲဘယ်မှာရပ်ပါလဲဒါသိပြီးဖို့လိုတယ်အဲ့အရေးအတွက်ဒီအများကြီးလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်သို့တော့အရေးအတွက်တစ်ခုတော့တိတိကျကျသိရမယ်နောက်တစ်ခုက algorithm ကောင်းတစ်ခုဒီပါဖြစ်ရမလဲဆို effectiveness เนาะ step တိုင်းဒီ effective ဖြစ်ရမယ်အချိန်ကာလတစ်ခုအတွင်းမှာဖြစ်ရမယ်အဲ့တော့ program ဒီ step လေးတစ်ခုကိုလုပ်ဖို့အတွက်အချိန်9နာရီ10နာရီကြာနေတယ်ဆိုလည်းမဖြစ်သေးဘူးအဲ့တော့ step တိုင်းတစ်ခုတိုင်းဒီတိကျတဲ့အချိန်ကာလအတွင်းမှာပြီးရမယ်နောက်ဆုံးအရေးကြီးဆုံးတစ်ခုကတော့ပါလဲဆိုလို့ရှိရင်ကိုရေးထားတဲ့အခု algorithm လေးဒီရေဘူးရအသုံးဝင်နိုင်ရမယ်เนาะဒီပု္ပ္ပစာလေးဒီ equation လေးအတွက်မဟုတ်ဘဲနဲ့ generally ဒီပု္ပ္ပစာပေါ့ဒီပု္ပ္ပစာလို့ပု္ပ္ပစာမျိုးလာခဲ့ပြီခဏလေးပြောင်းလိုက်တာပဲဖြစ်ဖြစ်တမို့တစ်ခုပြောင်းလိုက်တဲ့အခါမျိုးမှာလည်းအလုံးလုံးနိုင်ရဟုတ်ပြီနော်အဲ့တော့ခုနကပု္ပ္ပစာတွေပဲပြန်နိုင်ရှင်းကြည့်မယ်ခုနကပု္ပ္ပစာလေးကဘာလုပ်ခဲ့လဲဆိုလို့ရှိရင်တို့ကmaximum lemma ကိုရှာတာဒါဆိုဒီမှာ input ဒီဘာဖြစ်မလဲ sequence of integer ဒီ input output ဒီပါဖြစ်မလဲ output ဒီ maximum number return ပြန်ပေးတာ input တည်သွားပြီ output တည်သွားပြီ okay define လုပ်ထားတာ yes define လုပ်တယ် step 1ကပါလေ maximum ကိုA1 ကို maximum ဖြစ် temporary maximum ဖြစ် assign လုပ်တာ step 1 step 2ကပါလုပ်တာလေသူဒီ for loop ကြီးပတ်တာအဲ့တော့ for loop ထဲမှာပါပါတယ်လေ step 3 condition စစ်တာပါတယ် okay ဒီ condition စစ်တာပါတယ် step 4 output နောက်ဆုံးထုတ်ပေးတာပါတယ်အဲ့တော့ step တိုင်းဒီတိတိကျကျသတ်မှတ်ထားတယ်ဒီ program ကို run ကြည့်မယ်ရလာတဲ့အဖြေတွေလည်းမှန်တယ်ဆိုတဲ့နေရာမှာ sequence အမျိုးမျိုးနဲ့စမ်းကြည့်ရမယ်ဒီ sequence တစ်ခုတည်းကိုစမ်းကြည့်ပြီးအဖြေထွက်သွားတာမျိုးမဟုတ်ဘူးအဲ့တော့ sequence အမျိုးမျိုးခဏအမျိုးမျိုးထည့်ပြီးတော့စမ်းကြည့်မယ် size အမျိုးမျိုးနဲ့စမ်းကြည့်ရမယ်နော်အခါဒိုးတွေမှာတတ်မှတ်ခဲ့တဲ့ခုနက program မှာတတ်မှတ်ခဲ့တဲ့ဆိုရင်အဆင့်က4ဆင့်ပဲရှိတယ်အဆင့်4ဆင့်လုံးဒီဘာဖြစ်တယ်လဲဆိုလို့ရှိရင်တိကျတယ်ရှင်းလင်းတယ်အဆင့်တစ်ခုချင်းစီတယ်သူဒီလှုပ်ဆောင်မှုလုပ်တယ်ပေါ့နော် effectiveness ဖြစ်တယ် finance ဖြစ်တယ်နောက်တော့ဒီ program ဒီလာတဲ့ sequence ကြိုက်တဲ့ sequence လားကြိုက်တဲ့ကဏ္ဍတွေလားသူဒီ initial အတွက်နဲ့လုပ်တာမဟုတ်ဘူး real number တွေလာရင်လည်းအလုပ်လုပ်မယ်
နော်အဲ့တော့အဲ့ဒီလိုအလုံးလုံးနိုင်နေဆိုလို့ရှိရင်သူဒီ generality ဖြစ်တယ်လို့ပြောရမှာပေါ့အဲ့တော့ program ရေးတော့မဲ့လူတွေရေးမဲ့လူတွေကိုအမြဲတမ်းသတိပေးတဲ့စကားလုံးရှိပါတယ်အားလုံးသတိထားတဲ့စကားလုံးမှာ program ကိုရေးဖို့ကုတ်ကိုရေးဖို့မလောပါနဲ့ကုတ်ကိုရေးဖို့မလောပါနဲ့ပထမဆုံးနံပါတ်1ချက် program ရဲ့ logic ကို problem ကိုနားလည်အောင်ကြိုးစားပါ problem နားလည်သွားပြီဆိုလို့ရှိရင်သူဒီ logic ကိုစဉ်းစားပါအဲ့ဒီ logic ကိုသိပြီးသွားတဲ့အခါမှာဒီ algorithm step ကိုချရေးကြည့်ပါအဲ့တော့အများစုကကိုပါဝင်မှာငယ်ငယ်တုန်းကဆိုရင် algorithm တွေကိုဒီလိုချရေးနေရတာဒီချင်းကုန်တယ်လို့မြင်တာဒါပေမဲ့တကယ်ကြတော့ဒီအစစ်တွေကိုချရေးလိုက်ခြင်းအဖြစ် program ထဲမှာရေးတဲ့အခါ program ထဲမှာထည့်တဲ့အခါအရန်ကိုလွယ်ကူကူနဲ့မြန်မြန်ဆန်ဆန်လုပ်လို့ရသွားတယ်နောက်ပိုင်းကျတော့လေတကယ်ကိုဒါအကျွမ်းကျင်သွားပြီဆိုတဲ့အချိန်ကျလို့ရှင်တော့ဒီ step ကိုသွားစရာမလိုတော့ဘူးပေါ့နော်အဲ့တော့ဒီ step ကိုမသွားတော့ဘဲနဲ့ရေးနိုင်တာလည်းဖြစ်ကောင်းဖြစ်မှာပေါ့ဒါပေမဲ့ project အကြီးတွေလုပ်တော့မယ်ဆိုလို့ရှိရင်တော့ဒီ flow နော် flow ကိုတည်ဖို့တော့အနည်းဆုံးလိုတယ်ဘယ်လို step တွေပါမှာလဲဘယ်လိုဟာတွေသွားမှာလဲဒါမှသာလေ effective ဖြစ်တဲ့ code ကိုရေးနိုင်မှာဖြစ်ပါတယ်အဲ့တော့ programming လေ့လာတဲ့လူတွေအနေနဲ့ syntax ကိုလည်းလေ့လာပါဒါပေမဲ့ syntax တွေအရေးမကြီးပါဘူးအဓိကသူ့ရဲ့ technique က logic ပါ concept ပါ algorithm ကိုသိအောင်လုပ်ပါ algorithm သိသွားတဲ့အခါမှာ syntax နဲ့ပေါင်းလိုက်လို့ရှိရင်ပို့ပြီးတော့ကောင်းမွန်တဲ့ code တွေ programmer ကောင်းတွေဖြစ်လာမှာဖြစ်ပါတယ်အားလုံးပဲ programmer ကောင်းတွေဖြစ်ကြပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးတင်ပါတယ်